တမင်းရလေတဲတုံလေးအတွက်တင်မကောင်းဘူးတဲတုံလေးမိသားစုအတွက်ပါစဉ်းစားပေးတာတွေစိတ်ပူတယ်လွန်လွန်အားကြီးတယ်မမစိတ်တင်လို့ပါတက်တက်ကတဲတုံအတွက်ပဲစိတ်ပူတာပါဟုတ်ကဲ့ဒီနေရာတိုင်းမှာအတိုင်းတာဆိုရှိတယ်တမင်းကခံစားချက်ကိုရှေ့တန်းတင်လို့နဲ့ကွယ်တဲတုံလေးကိုလည်းစိတ်ကိုပုံထားတာလွန်လွန်တယ်တက်တက်ကတဲတုံလေးကိစ္စမှာစိတ်ရောကိုယ်ရောနှစ်ထားလို့ပါမမရဲ့ဆရာဒီကိစ္စတို့ခွင့်မပြုတင်ဘူးတဲရလေတဲတုံတို့ဘာလို့အဲ့လောက်တမ်းလို့နဲ့ကြီးနေစမ်းသေးတော့ပါဦးနေနေညာညာဒီကလေးကိုပဲအချိန်ပေးနေတာပဲ